အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မိသင်္ကာ ကျွန်တော်တို့ရဲ့မိသင်္ကာ channel ကနေစုတောင်းမြတ်တာပို့တာလိုက်ပါတယ်ခင်ဗျာကဲကုဆက်လက်ပြီးတော့ဆရာကြီးဟိတ်နေဆိုရဲ့ဟောကြားညီကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာတနင်္ဂနွေသားသမီးတွေအားလုံးမင်္ဂလာပါတနင်္ဂနွေသားသမီးတွေအတွက်လည်းတဲရော့ကခုနှစ်ချက်ချပေးပါတယ်နော်အဲ့ဒီတနင်္ဂနွေသားသမီးတွေအလုတ်ကိုင်းတဲ့ပတ်သက်တဲ့ကံကြမ္မာတဲ့သူကမြင်းစည်းရဲမဲ့နမိတ်
ပြောင်းရွှေ့ပေါ်တတ်ပါလေအလုံးပြောင်းရွှေ့ပေါ်တတ်တယ်လက်ရှိအလုံးမှာအတိုက်ခံကြုံတတ်တယ်လက်ရှိအလုံးမှာအနှောက်ယှက်ကလေးတွေကြုံတတ်တယ်အထက်လူကြီးတို့ဆရာသမားတို့လုံဖို့ဂိုင်းဘက်တို့မမျော်လင့်မဲနဲ့အစင်မပြေဖြစ်ရခြင်းတွေကြုံတွေ့ရတတ်ပါလေအဲ့တော့မမျော်လင့်မဲနဲ့မပြောင်းညင်မဲနဲ့အလုံးမှာလက်ရှိအလုံးမှာအတိုက်ခံကြုံပြီးတော့ပြောင်းရတာတို့ရွှေ့ရတာတို့ကြုံတတ်ပါလေနမနဲ့ကမိသားစုနဲ့ပတ်သက်တဲ့နမိတ်မှာစွမ်းအားရှင်တဲ့နမိတ်ကြတယ်စွမ်းအားရှင်တဲ့ကဲတရားသားရှင်တဲ့မင်းကိုမိမတယောက်ကဖမ်းချုပ်တဲ့နမိတ်ပေါ့နော်ဒီနမိတ်ကကြတော့အကြက်တဲကြုံချင်းအခက်ခဲကြုံချင်းတွေကိုညွန်ပြအဲ့တော့တနင်္ဂနွေသားသမီးတွေကဒီကာလမှာမိသားစုအတွက်ပူပန်ရခြင်းမိသားစုနဲ့ပတ်သက်ပြီးတော့စိတ်မောလူမောဖြစ်ရခြင်းမိသားစုအတွက်အားကုန်ရုန်းကန်ရခြင်းတွေကြုံရတတ်ပါတယ်ဒါကတော့လူမှုရေးနဲ့ပတ်သက်တဲ့ကံကြမ္မာတဲ့ဒီမှာတော့ချောင်းနမိတ်တော့ကောင်းပါလေလူမှုရေးကြတော့အတိုက်ခိုက်တွေအနောက်ကျတွေတော့ကြီးကြီးမားမားမရှိပါဘူးလူကျဲလူကင်များခြင်းတွေပေါင်းသင်းဆက်ဆံရေးတွေအဆင်ပြေခြင်းတွေကြုံမယ်ငွေချင်းနဲ့ပတ်သက်တဲ့ကံတာတာမှာကြတော့ခွဲပလားထဲမှာငါးဝင်တဲ့နမိတ်တော့အင်မတန်ကောင်းပါအဲ့တော့တနင်္ဂနွေသားသမီးတွေကငွေချင်းနဲ့ပတ်သက်ပြီးတော့ကံတာတာကောင်းဖို့ရှိတယ်လက်လာပါရှင်လန်းဖို့ရှိတယ်ငွေချင်းကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရှင်ရခြင်းတွေကြုံမယ်လက်စာတွေတိုးတက်တယ်နော်ငွေကြေးနဲ့ပတ်သက်ပြီးတော့ရုပ်တရက်မမျော်လင့်မဲနဲ့ငွေတွေဝင်လာတာမျိုးတွေဖြစ်တတ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့တွဲလောင်းဆွဲခံရသူတဲ့။အဲ့တော့အာယုံကြောအားနေတာတွေပါလေဖြစ်တတ်တယ်သတိထားပါနော်။တနင်္ဂနွေသားသမီးများအာယုံကြောအားနေတဲ့ယောဂဖြစ်တတ်ပါတယ်။ဒါတော့ဘာသာရေးနဲ့ပတ်သက်တဲ့နမိတ်ကတော့ကင်းစွာဘယင်နမိတ်ပေါ့နော်။ဘယင်နမိတ်ဆိုတော့အင်မတန်ကောင်းပါ။အဲ့တော့တနင်္ဂနွေသားသမီးတွေဟာအလှူတန်းကိစ္စတွေအတွေ့ခရီးသွားရခြင်းတွေကြုံရတတ်တယ်။အလူကိစ္စကိုအကြောင်းပြုပြီးတော့ခရီးသွားရခြင်းအောင်မြင်ခြင်းတွေကြုံရတတ်ပါလေ။အခြေရေးအိမ်တော်ရင်းနဲ့ပတ်သက်တဲ့ကံစားတာမှာကြတော့ကင်းသွားဘယင်နမိတ်ပေါ့နော်။ဘယင်နမိတ်ဆိုတော့ကောင်းတာပေါ့။အဲ့တော့အခြေရေးကိုအကြောင်းပြုပြီးတော့ဩဇာအာဏာကြီးမားတဲ့ချစ်သူနဲ့စုံစည်းရတတ်တဲ့ကံကြမ္မာရှိတယ်။အဲ့တော့ဩဇာအာဏာကြီးမားတဲ့ချစ်သူနဲ့စုံဝတ်တတ်တယ်။နောက်တစ်ခုကနော်ယာရုကြီးတဲ့ချစ်သူနဲ့စုံစည်းရတတ်တယ်အဲ့လိုချစ်သူတွေကိုအကြောင်းပြုပြီးတော့တနင်္ဂနွေသားသမီးတွေရဲ့အခြေရေတို့အိမ်တော်ရင်းနဲ့ပတ်သက်ရင်ကံတာတာကောင်းတာပေါ့နော်နောက်တစ်ခုကအိမ်တော်တွေဆိုရင်တော့ကိုယ်အမျိုးသားကယာတုတို့တာတို့လာတာတို့တာတို့အဲ့လိုသတင်းစကားတွေကြားတတ်တယ်အင်မတန်မှဝမ်းသာစရာကောင်းတယ်အခြေရေအိမ်တော်ရင်းကံတာတာကောင်းပါတယ်ဘာသာရေးနဲ့ပတ်သက်ပြီးတော့အလှူတန်းကြီးကြီးမားမားဆောင်ရွက်ရတတ်တယ်ကျမ်းမာရေးဆိုရင်အာယုံကြောအားနေတာစတဲ့ယောဂါလေးဂရုစိုက်ပါငွေကြေးနဲ့ပတ်သက်တဲ့ကံတာတာမှာဆိုရင်တော့တနင်္ဂနွေသားသမီးတွေဟာငွေကံအထူးကောင်းမွန်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အလုတ်ကိစ္စတွေကိုအကြောင်းပြုပြီးတော့လည်းငွေတွေဝင်လာတတ်တယ်။အလုတ်ကိစ္စနဲ့မပတ်သက်တဲ့ကံလျော်စွာနဲ့ငွေကြီးနဲ့ပတ်သက်ရင်လည်းအဆင်ပြေခြင်းရှိပါတယ်။လူမှုရေးကံသာတာကြီးကြီးမားမားအညံ့အခိုင်မရှိပါဘူး။နောက်ဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့စိတ်မောလူမောဖြစ်ရတတ်တယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်တယ်။မမျှော်လင့်မဲနဲ့လက်ရှိအလုံးမှာအတိုက်ခံပေါ်ပြီးတော့အလုံးမပြောင်းခြင်းမဲနဲ့ပြောင်းရတာမျိုးလေးတွေကြုံတွေ့ရတတ်ပါတယ်။ဒါကြောင့်တိုင်းနိုင်တော့တိခံသိမ့်မွေးရမယ့်အချိန်ကာလဖြစ်ပါတယ်တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ဟောကံကောင်းစေတဲ့အယောင်နဲ့အကျိုးပေးတဲ့အယောင်ပေါ့နော်တော့ဒီကလာမှာတနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့အယောင်အပြာအယောင်နဲ့အစိမ်းအယောင်နဲ့အကျိုးပေးပါတယ်တော့ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဟာ5စ3စုံတို့3စ5စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုပေါက်စီ3လုံးပေါက်စီ3လုံးပေါ့နော်ကတ်လူပူဇော်ပြီးတော့ဆုတောင်းပါအညာအခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်
ဒီနေ့လာသားသမီးတွေအတွက်ကျွန်တော်တို့ကဲတော့ကခုနှစ်ချက်ချပါမယ်။ထုံးစံတိုင်းအလုတ်အကိုင်းတို့မိသားစုတို့ပေါ့နော်။နောက်တစ်ခါအလုတ်နဲ့ပတ်သက်တဲ့ကံစားတာကတဲ့သက်ဆန်းနဲ့သက်ဆန်းဆိုတာနေမင်းကကြတာပေါ့နော်။နေမင်းရဲ့သဘောကကြတော့ထွန်းလင်းခြင်းတို့တောက်ပခြင်းတို့နမိတ်ပေါ့။အဲ့တော့ဒီနေ့လာသားသမီးတွေကဒီကလာမှာအလုတ်နဲ့ပတ်သက်ပြီးတော့ကံစားတာကောင်းဖို့ရှိတယ်။အလုတ်တွေရှားနေ
ကျွန်တော်တို့ကတော့ဒီကတော့သူကခရီးနဲ့ပတ်သက်တဲ့ကိစ္စတွေအင်မတန်ကောင်းတာပေါ့ခရီးသွားမယ်လို့စိတ်ကူးပြီးတော့မှတင်းကွာကြံကြံနေတဲ့ကိစ္စတွေနိုင်ငံခရီးနဲ့ပတ်သက်တဲ့ကိစ္စတွေပြပခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှသူတို့ကြတော့အောင်မြင်မှုရတတ်ပါတယ်နောက်တကူကမိသားစုဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ဒါနှစ်လက်နမိတ်ပေါ့ဒါနှစ်လက်ဆိုတာနည်းနည်းလေးညံ့တာပေါ့ အမိသားစုတပူပန်းဒါလိုစိတ်ညစ်စိတ်ညစ်ရဒါလိုဆွေမျိုးသားချင်းတွေစိတ်ညစ်ရဒါလိုဆွေမျိုးသားချင်းတွေစိတ်ညစ်ရတာပေါ့လူတွေကြုံရတတ်တယ်ဒါတော့လူမှုရေးနဲ့ပတ်သက်ရင်တော့စုပေါင်းညီညာအောင်ကြောင်းပြားတဲ့ကိုယ်လူတွေနဲ့ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေတတ်တာပေါ့နော်လူတွေရဲ့ကိုယ်ဝိုင်းဝန်းပြီးတော့ကူညီပေးတာလို့စောင့်ကြောက်ပေးတာလို့လောက်ကန်စောင့်ရွက်ပေးတာတွေကြုံရတတ်ပါလေအဲ
ngwe ji wo a chang pyu pi lo sait chan da ya chin ni chou mae ma ngwe na pye si ne le le ya da le ko pai sai ne ngwe wo pe pi lo hou ma aing wae pye da lo no chan wae pye da lo a lo myo de chou wa dat ba le da lo chan ma yi bo chan ma yi ne pat de yin no khwe pla khone long so a so nyan ji ji ma ma lo ma si ba chan ma yi ne pat de yin kan da da kaung ma le da lo mai swe a paung de ne ne pat de de ma myo le ma ne a dai kan le de pye dat de ba no tang ngae ba da yi ne pat de pi lo ဘာသာရေးနဲ့ပတ်သက်ပြီးတော့အနှောက်အယှက်ပေါ်တတ်တာပေါ့ကိုကအလှူလုံးမယ်ဆိုပြီးတော့အလှူမှာရံပေါ်တတ်တယ်ပေါ့။နောက်မင်္ဂလာဟိုအလှူကိစ္စလို့ဘာသာရေးနဲ့ပတ်သက်တဲ့ကိစ္စလို့ဖရဲတဲ့အကြောင်းဆောက်တဲ့ကိစ္စလို့အဲ့ဒီဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုအကြောင်းပြုပြီးတော့ကိုယ်မှာရံလေးတွေအတိုက်ခံလေးတွေပေါ်တတ်တယ်သတိထားပါနော်။နောက်တစ်ခုကအခြေရေးအနေနဲ့ပတ်သက်တာကတော့
lelo beloi mau mesti. Alu alu tengok jangan ni dade aci ye, inau ye, kandi amu cedah balai, no? Kalau di tengah balu am le, so ye bawa am lelo ne. Bawa masuk jangan, kue mele masuk jangan, bau mele masuk jangan, kita kena aci niu ciba bo, no? Kalau jenaruh tenar dadmi dia tu, kan jemau jenaruh teron bayi fajar pikirah cepat. Ado tenar dadmi dia tu, di kalau mah ajuobi dia kan orang dia yang apsu yang ne, asai yang ne ajuobi barai. Ado ajaun jinga kita cerita, apsu yang ni dia uba, asai yang ni dia uba. Kalau tiro dari kan dah main tiro dari wadana barai tenar dadmi dia, tesa tongsong lo, tongsa tesa lo sahre nampak dia usah biro coba. Nasab jadi guram jadi oh, ondi zai, lezai, kalau budak bijak sudah mah, anjing kai deh bijak bijak, kau jauh loya sana, jasi tuasi mah, cepat le. Dadmi dia tu, teron bayi fajar bila, cepat le. Ingat dadmi dia, alau ne pada le, kan jemar le, ne pada ka, alau kaya mana, doucang ngajang tu le, ne bayi cale, doucang ngajang tu le, kau mat, subang ni na, awang jah le, kau lau jene alau deh, jahat dah bo. Aku alat itu baru jenis, alat itu dongleku yang ni tadi. Alat ni pada rekan dah ada tu kau ni. Aku alat ni buat bangsa biru, alat ni alat ni satu je, alat ni alat ni tu tu jadi awam bu siapa. Alat ni pada rekan dah ada tu kau ni cengkalap siapa ni. Kalau alat cuci jenala, alat jauh jenala, alat suai jenala, sahdi je. Alat ni pada rekan dah ada emban kau ni cengkalap siapa ni. Mau tahu. Alangkan kau na, bukan? Rasa duit saya alangkan ni, tu duit jadi om ni ni, lupa je deh, cing alam lupa je pale. Nampaknya kan, swemyo dah jenah pada deh, mah. Ingat dah tu milih, swemyo dah jenah pada, cebuin napuin dah lepas dah, bukan? Dia ni dia, kiri dua lah, swemyo dah jenah cium kuat dua ada deh, swemyo dah jenah ni songsi ada deh, kuat kuat ni deh, swemyo dah jenah ya kuaiyo, yauci lah ramu deh, cipta deh. Lumu ye na pada rekan darah atau queen tu, bejeman na bayi bano, bejeman na bayi tu, rekan darah kau ne. Tapi lumu ye na pada video ada ikat dia, jadi ani ada mesti bau. Kalau ngueje na pada dek, demingka jare, jodi yang ngue kongji jare, mian ni raro. Ngueje ke jare, jam juga puban raro. Ngueje, jam juga video, toka cedaro, cungta par.
အဲ့တော့ပတ်စံတဲ့ပတ်သက်ရင်သတိထားပါကျမ်းမာရေးနဲ့ပတ်သက်ရင်တော့အရှင်ပြန်ထားမြောက်စွာနမိတ်ကြပါတယ်အရှင်ပြန်ထားမြောက်စွာနမိတ်ကတော့ကျမ်းမာရေးညံ့နေရတယ်ကျမ်းမာရေးပြန်ကောင်းလာတတ်ပါတယ်အဲ့တော့ခန္ဓာနေရာတဲ့ယောဂါတွေဝေဒနာတွေတတ်တာပြောက်ကင်းသွားတာမျိုးတွေကြုံရတတ်ပါတယ်ဒါတော့မိတ်ဆွေပေါင်းဘာသာရေးနဲ့ပတ်သက်တဲ့နမိတ်ကတော့စွမ်းအကျင်နမိတ်ကြတယ်အဲ့တော့က
ဒီကားကြောင့်ဒါကြောင့်ဒီကားလာမှာ အင်္ဂါသာသမီးတွေအတွက်အခြေအနေအနေနဲ့ပတ်သက်တဲ့ကံတရားတော့ဒေါသမထွက်ပါနဲ့စိတ်ထိတ်မှာဒါဆိုရင်တော့ငနေတော်ဦးမဲ့အခြေအနေမျိုးရှိပါတယ်ဒေါသထိတ်ပေါ့နော်ဒေါသထိတ်မှာအလုတ်ကံတရားကောင်းပါလေအဲ့တော့အင်္ဂါသာသမီးတွေအတွက်အကျိုးပေးတဲ့အကြောင်းအနဲ့အကြောင်းအနီအကြောင်းအကျိုးပေးပါတယ်အကြောင်းချင်းငယ်ကိစ္စရှိတဲ့ကအနဲ့အကြောင်းလေးတွေအနီအကြောင်းလေးတွေဝတ်ပါဆောင်ပါ နောက်ထီတော်တာတွေကံသမဲတော်တာတွေဝါသနာပါတဲ့အင်္ဂါသာသမီးတွေအား6စာ3ညာအစုံတို့3ညာအစာ6စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတရသီးပေါ့နော်တရသီးကတုပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဒါအင်္ဂါသာသမီးတွေအတွက်တပတ်တာကံကြမ္မာဟောသတန်းကိုကျွန်တော်တို့ဟောကြားပေးခဲ့တာဖြစ်ပါတယ်ဒါကြ
tera ganda da ada tuah dah gula tera nami cawar eh dah gula tera nami kacar lo to wen aje pusu aje tera ni kira nami cipar ado alu kita lewe jam juga jauh seni ada ado alu kita ne pada biro pubanya ada ado alu kita ne pada biro alu ma asem biji biji dah tu dia cuma ada ado huru dami dia ada leci alu ni dia alu ma sesuai kaya jenis cuma ada dari tahu no Mujur kita awal jam juga sesuai kan, lalu tercari atau pasin yang kita lalu jam juga, lalu kita sesuai biasa kan yang ini cuma dapat. Nah, nau jam mesin kita dah lalu dari tahu, kuat lalu kah, tua dah melu segun ni kah mak, no kuat lalu kah tua dah melu dah lalu tua cene bi di lalu kah ni jauh no melu, lalu tua dah melu segun ni kah mak, jadah nak ku bolu lalu kah le tua lalu melu jadah nak ini ni betul le le cedam juga cuma dapat eh perlu dah milih. Alun apa deh no, nenek le gayu saiba. Kalau midadu kan cuma apa no, kini tu abby ni memang jalan, abby ni memang jalan kau ne. Kalau midadu re ne, swemio dah jin ne, dua dua pergi jo, siwa alun kain de, longan te de bo, di ka alun te de sa de yang jadi. Kalau baru dah mide, di kala ma midadu re ne, swemio dah jin ne, dua dua pergi jo, alun kain de sa de yang jadi. Lumbu ye ne pada re kan dah ro, pony ne memang kau na bo. Lucu lucu ni, mian me, pangan saya dah ada sembje me, luar mian ini, tenji le dah jin ho, kan dah de. Mujur na pada dek kan jemar, sembje antah mian tu, na mejar. Sembje antah mian tu, rap daya ni, jangan sena na mejar, no. Kau ni ne, songjo ni deng gurih, jangan wen lada de, keke ni deng gurih, luar luar gugu, jada de. Mujur na pada video aguni kau ni jada de, asal dua kau ni jada de, mujur kan dada kau dah pal. Kalau cemai ibu, cemai ni pada ini, no, kandang ni ada, tu demendra ni mesti jalan, no, demendra ni mesti jalan, kandang ni ada yoga hari, bulan hari, cawu doa biro, ati pota deh, no, yoga ati pota deh. Kalau di kalama badai ni pada dek kita hari dua itu amian dah deh, no, badai ni pada dek kejiri kau ne, tiapugi lukim yure, kekeja, tua ram yure cipta deh, amian ram yure cipta deh. Kalau ada itu ni barai, mewing mewing ni, mewing je tua ram yure ibu. Alur ini baris tu, ini melukum melukum ni, lupa dua orang juri cipta de. Nah, baru dah demi dia, cie ini pada dek kan jemar do, kebalun nama ibu no, kebalun kain orang nama itu, emran kau mat. Ado cie ini pada dek kan darah kau ne, ini pada video kan darah kau ne. Kue cedu eh, teringau cia jadi, kue cedu apa, pipa kiri do, nengnya kiri, awam ini ne, kau kau dua orang juri, kau mat jadi, makau ne, kau kau jenama bau. Kau dah kau kau jenis ni, kau kau ramu dia cipta apa?
အဲ့တော့ဘုရောသမီးတွေအခြေနဲ့ပတ်သက်ရင်ကံတရာကောင်းတယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ကံတရာအထူးကောင်းဖို့ရှိပါတယ်အဓိကကိုယ့်ရဲ့လင်ယောက်ျားကိုယ့်ရဲ့ချစ်သူစီကအကူအညီကောင်းနေသတင်းကောင်းနေကြားတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အလုပ်ထဲမှာတော့နည်းနည်းဂရုစိုက်ပါအလုပ်ထဲမှာပြဿနာလေးတွေပေါ်တတ်တယ်ဖြည့်ချင်းစရာပြဿနာလေးတွေပေါ်တတ်ပါတယ်နော်ငွေကြေးကံတရာတို့လူမှ
อันนี้ยาวเนี่ยผิวยาวเนี่ยก้าวมาแล้วอาจารย์จริงๆก็กิจการจริงๆก็อันนี้ยาวเนี่ยเรื่อยไปสามมาผิวยาวเรื่อยไปสามมาแล้วที่ดูอะไรกันนะไม่ดูอะไรวัฒนาบาร์เลยจุดอะไรไม่ตุลีคอนซาเตโซนตัวเนี่ยนับไปดูชาบิโดทัวบาคอนซาเตโซนตัวเตซาคอนโซนตัวเนี่ยนับไปดูชาบิโดทัวบาเนี่ยชอบแบบจริงๆก็มีจริงๆโอ้เดินจริงก็ลูบุตรบิดาสุดาวมา อันยังใครเดียบเดียบอยู่ดอกกางโจลุยาเซน่ายาชีตัวเดียมาเจ็บปะเลยแกจะทำอะไรทำมีดีอ่ะอารมณ์เนี่ยพัฒนาการจะมาเลยแต่เอ็มบายาตัวนั้นไม่จ้าวเลยเนาะเอ็มบายาตัวเป็นเอกรีดบ้าเอ็ดติงกีรันไม่เจ็บปะเลยดินไม่ก้าวเอ็มแดงแต่เดี๋ยวนั้นไม่ยาตัวเนาะยาดูจีจีนุปาวาจีจีนุอาณาจีจีนตัวนั้นไม่ปะแต่เดี๋ยวนั้นไม่ยาตัวเนาะแกจะทำกางเนี่ยวะเนาะอารมณ์ไงแกจะทำกางเนี่ยจะทำอะไรทำมีดีอารมณ์เนี่ยพัฒนาการนะครับไหมแล้วที่เรามาเลยแค่จะโจทย์เชนี่เอามีจริงเนี่ยจงมาจัดเลยอารมณ์ก็ทวัดเชนี่เลยอารมณ์ก็ดาวทวัดเชนี่เลยใช่ไหมมาทวัดเพียบบุปผาเนาะทวัดเชนี่เลยอารมณ์ก็เนี่ยมาทวัดเพียบบุมาทวัดเพียบเนี่ยแล้วที่เรามาเว้ยไม่เรื่องนี้อะไรมีเลยจงมาจัดเลยเชิงกันรับเชื่อไปแต่เจ้าที่กันรับมาอารมณ์เนี่ยพัฒนาไปด้วยการจัดการอะไร ฮัลโหลเนี่ยพัฒนาการจัดการเนี่ยก้าวมาเลยเนาะฮัลโหลเนี่ยพัฒนาการจัดการเนี่ยฮัลโหลเบี้ยวนี่ไม่แม่มาเบี้ยวไม่ผู้เนาะฮัลโหลเบี้ยวนี่ไม่แม่มาเบี้ยวไม่ผู้แล้วที่เรามาเว้ยไม่ผิดหรอกเรื่องนี้อะไรเด้อเรื่องงานดีเรื่องอะไรทั้งแม่เรื่องเดชามะเรื่องเบี้ยวไหม เราทั้งแม่เราเดชามะเราเบี้ยวแม่จะเชื่อลุงเบี้ยวเองเบี้ยวเองเบี้ยวเองเนี่ยเว้ยแล้วที่เรามาไม่ผิดหรอกเราไงเนี่ยจะเด้อเชิงกันแล้วมีผิดไปแล้วก็ที่กันแล้วมาตัวเป็นเอกรีดไปเด็กกันแล้วไม่ผิดเลยด้วยดาวเองวิญญาณเองมีอาบยาจะเด้อเชิงกันแล้วผิดไปแล้วที่มาเป็นผิดก็ไม่มีดาวดูเรื่องมาเป็นผิดก็ไม่ไปมาบิวโกโลเลโกโลอ่ะดีโลเลดีโกโลอ่ะอารมณ์อยู่เลยจังหวะจะไปเลยเนาะ ส่วนมีดาจีนเนี่ยพัฒนาการจะมาสิเนาะเมื่อวันอีสระเนี่ยไม่จ่ายเมื่อวันอีสระเราอิมรันเข้ามาเรามีดาดูด้วยสิ่งที่เราอยากจีนมีดาดูด้วยเพราะเสียงอยากจีนก็ยังส่วนมีดาจีนมีดาดูเรื่องเนี่ยพัฒนาไปด้วยยี่เวลาเลยกี่ตารีเอามีมือยากจีนเนี่ยจังหวะจะไปเลยลุงมือเนี่ยพัฒนาการจะมาสิเนาะนั่นเราหน้ามาด้านซ้ายเดินไม่ตรงลุงมือแกนั่นละเนเน่เนี่ยมาเลยลุงมือเนี่ยเน่เนี่ยเนี่ยบ่เนาะได้กันเลยเดี๋ยวจะได้ ลูมุเย่ว่าจะมีวิโดเซนเยสยาลีเดจงมาจะไปเลยได้แค่นั่งเฉยๆเลยเนี่ยได้เด็บบ่ฮัลโหลจะทำอะไรทำมีเดียดีกันละมาลูมุเย่ลงมาช่างเต้นเนี่ยเชิงกันลาพิบไปลูมุเย่เรื่องเล่าเนี่ยตุ้มยาวตัวบิคุนีเบราโรตุ้มยาวตัวบิไลโลเบราโรเบียวเบราโรโซเบราโรอามาแคนาโรอะไรเรื่องมาเก้ามาเนาะเวจีเนี่ยประเด็นการจะมาจ้ารอควบลาลีลงตัวเนี่ยไม่จ้าเลยควบมือจีนรู้ที่เป็นยามาตัวไทยนั่นละมาอดีตไลบิโด ไปรู้ยาจะได้เชิงกันแล้วเชื่อไปเลยควบลาเรียสี่เดือนจะดูบ้านเจนิวเนี่ยจ้าจ้าเราไปทำมีเรื่องเวกันเจกันยาสุยเนาะเอเมรันเข้ามาแล้วมีอะไรบ้างเนี่ยเวรีเวนลาบุชีเร่เนี่ยมีอะไรเวจีเร่พี่อันบอลลาบุชีเร่เวจีว่าจะมีผิดหรอสิ่งที่เราพิจารณาเนี่ยจงดูยามเมื่อเช่นผิดไปเลยจำมาเย่จำมาเย่เนี่ยประเด็นเนาะมีสิ่งเดียวไปเลยคือยุ่งใส่บ้านเนาะจ้าเราไปทำมีเรื่องมีสิ่งเนี่ยประเด็นวิโดจำมาเย่ชูจ้าจะได้จำมาเย่เนี่ยจะ
lo seyong si gan piada ya ramjuri cuma dapat ada. Ha bahasa ini pada daro cara beri dasmi di bahasa ini kaisa deh yang kaisa bahasa ini pada le bounore lesan ni pada ya dapat. No poni bounu yangno bounu saya bounoro ma bahasa ini pada le adon sam jadi le lesan ya dapat cengalap cepat. Okay, cara beri dasmi dia cie ino ini pada le kanda daro kualat download re nama cepat. Kebalat dalam tu lah, kami udah mili, awam buat kena nama ibu. Kalau jadi abdi dalam mili ya, cie ni pada dekat ada, kemudian kau ni. Cetu jam jubiro, sejajar dah ada,
ကိုအိမ်တော်ဘက်ကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းနဲ့ကြုံရတတ်ပါတယ်ကိုချစ်တဲ့လူတွေနဲ့အတူတွဲဖွဲ့ပြီးတော့စီးပွားရေးတော်၎င်းအလုပ်ကိုင်းတော်၎င်းတခြားတခြားသောလူမှုရေးပရိသတ်စတဲ့လုပ်ငန်းတွေကိုတော်၎င်းအတူတွဲဖွဲ့ပြီးတော့လုပ်ကိုင်းဆောင်ရွက်ရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်ကြာသာပတေသားသမီးတွေအခြေအနေအနေနဲ့ပတ်သက်တဲ့ကံတာတာကတော့အင်မတန်မှကောင်း
ောင်းတဲ့ဇာတာပရိသတ်သမီးတွေကိုအကျိုးပေးတဲ့အကြောင်းဒီကာလမှာအဖြူရောင်ရဲ့နီညိုရောင်ရဲ့အကျိုးပေးပါတယ်အနီရောင်နဲ့အဖြူရောင်နဲ့ဟာဇာတာပရိသတ်သမီးတွေအတွက်အကျိုးပေးပါတယ်အဲ့တော့အကြောင်းသင်္ကန်းကိစ္စကြည့်တဲ့အခါအနီရောင်အနီညိုရောင်တို့အဖြူရောင်တို့ဝတ်ပြီးသွားပါစောင်းပြီးသွားပါနောက်တီထိုးတာတို့ကန်သမ်းမဲထိုးတာတို့ဝါသနာပါတဲ့မိတ်ဆွေတွေတဲ့နှစ်စာတည့်ဆုံးတို့တည့်စာနှစ်ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါကောင်းကိုအောင်နေတဲ့ကောင်းလေးကိုပေါ့နော်ကိုအောင်နေတဲ့ကောင်းလေးကိုအစ်စ်လဲလဲပြီးအုံးလိုက်ပါတဲ့ကို့မှာကြုံတွေ့နေရတဲ့ကံသာတာအညံ့အခိုက်တွေပြပြပြီးတော့ကံကောင်းခြင်းလက်ပွင့်ခြင်းလက်ရွှင်ခြင်းအောင်မြင်ခြင်းတွေကိုရရှိတည်မှာဖြစ်ပါတယ်တချို့အဲငွေကြီးမတတ်နိုင်တဲ့လူတွေဆိုရင်ကောင်းတစ်လုံးလုံးကိုလဲစရာမလိုပါဘူးကောင်းဆိုကလေးကိုရှော့ဖို့ပြီးတော့သုံးဖို့အစ်စ်လဲလဲလိုက်ခြင်းအပြင်ကိုယ့်ရဲ့ကံသာတာအညံ့အခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်เนาะကဲတောက်ကြသားသမီးများအတွက်တဲတော့ချိုးပေးပါတယ်တောက်ကြသားသမီးတွေအတွက်နံပါတ်1ကအလုတ်အကိုင်းနံပါတ်2ကမိသားစုပေါ့เนาะနံပါတ်3ကတော့လူမှုရေးပေါ့နံပါတ်4ကငွေကြေးနဲ့ပတ်သက်တဲ့နံပါတ်5ကတော့ကျန်းမာရေးနံပါတ်6ကဘာသာရေးနံပါတ်9ကအခြေရေးအိမ်တော်ကြီးပေါ့နော်နံပါတ်1တောက်ကြသားသမီးတွေရဲ့အလုတ်ကင်နဲ့ပတ်သက်တဲ့ကံကြမ္မာတောက်ကြသားသမီးတွေရဲ့အလုတ်ကင်နဲ့ပတ်သက်တဲ့ကံကြမ္မာသည်ခွဲပလာခုနှလုံးတဲ့နမိတ်ဖြစ်ပါတယ်လူတယောက်ရဲ့ရှေ့မှာတဲ့ခွဲပလာခုနှလုံးအလုရှိုးရှိုးပေါ်ပေါက်နေတဲ့နမိတ်ပါဒီຫນွယ်ထဲမှာဆိုရင်တော့တချို့ခွက်တွေထဲမှာမွေးရှိတယ်တချို့ခွက်တွေထဲမှာကြောက်တံပရမရားရှိတယ်တချို့ခွက်တွေထဲမှာဇပနံဆိုတဲ့တင်ကြတာရှိတယ်တချို့ခွက်တွေထဲမှာရဲရိုက်တင်ကြတာတခုရှိတယ်ပေါ့နော်အဲ့တော့တောက်ကြသားသမီးတွေအတွက်ဒီကာလမှာအလုတ်ကင်နဲ့ပတ်သက်ရင်ရွေးချယ်စရာအလွန်ပင်များနေတဲ့အချိန်ကာလဖြစ်ပါတယ်အလုတ်တွေများအရန်များနေတတ်တယ်ပေါ့အခွင့်ရေးတွေများစွာပေါ်ပေါက်တတ်တယ်အခွင့်အလမ်းတွေများစွာပေါ်ပေါက်တတ်တယ်အလုတ်ကင်နဲ့ပတ်သက်ပြီးတော့အခွင့်ရေးအခွင့်အလမ်းတွေအင်မတန်ပေါ်များတတ်တဲ့အချိန်ကာလဖြစ်တယ်အဲ့တော့မကောင်းလားဆိုတော့ကောင်းတာပေါ့ဒါပေမဲ့အခွင့်အရေးခွင့်လမ်းတွေများစွာပေါ်တဲ့အတွက်ကို့အနေနဲ့ခွာလောကကောင်းတို့တို့ဒီဟာလောကကောင်းတို့နဲ့အချိန်ကုန်သွားတတ်တယ်နော်။ဒါကြောင့်မလို့ဒီကာလမှာအလုတ်ကင်နဲ့ပတ်သက်ပြီးတော့တခုခုကိုရွေးချယ်ပြီးတော့သုံးဖြတ်ပြီးတော့မှန်မှန်ကန်ကန်လုပ်မယ်ဆိုရင်ဧကံမုတ်ချာအောင်မြင်မဲ့ကံသာတာမျိုးရှိတယ်။ခေါ်လို့လည်းလိုချင်တယ်ဒီလို့လည်းလက်မလို့ချင်ဘူးဆိုရင်အဆင်မပြေဖြစ်တတ်တယ်။ဒါကြောင့်အလုတ်ကင်နဲ့ပတ်သက်ရင်ကံသာတာကောင်းတယ်အလုံးနဲ့ပတ်သက်ရင်ကံသာတာကောင်းတယ်။ဒါပေမဲ့ကို့အနေနဲ့အလုတ်ကင်ခွင့်ရခွင့်လန်းတွေအတွက်တခုခုကိုရွေးချယ်ပြီးတော့ဆုံးဖြတ်ပြီးတော့လုတ်ကင်တင်းတဲ့ကံသာတာမျိုးရှိပါတယ်။နံပါတ်1ကတောက်ကြသားသမီးတွေရဲ့မိသားစုနဲ့ပတ်သက်တဲ့ကံကြမ္မာပေါ့နော်။အဲ့ဒါတော့ The Star တဲ့ Star ဆိုတာထွန်းလင်းတောက်ပါတဲ့နမိတ်။အဲ့တော့တောက်ကြသားသမီးတွေကမိသားစုတို့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းတွေကြုံမယ်။မိသားစုထံအကူအညီကောင်းတွေရတတ်တယ်အကူအညီတောင်းရင်လွယ်လွယ်ကူကူရတတ်တဲ့ကံကြမ္မာမျိုးရှိပါဒါတော့လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်ရင်တော့ကြောခိုင်းတဲ့နမိတ်အဲဒီကာလမှာလူမှုရေးအတိုက်ခံလေးတွေကြုံတတ်တယ်လူမှုရေးနဲ့ပတ်သက်ပြီးတော့တန်ဝေကရစရာလေးတွေကြုံတတ်တယ်လူမှုရေးကိုအကြောင်းပြုပြီးတော့စိတ်ညစ်သွားတာတို့စိတ်ဓာတ်ကျသွားတာတို့စိတ်ကုန်သွားတာတို့ဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲတော့လူမှုရေးနဲ့ပတ်သက်ရင်နည်းနည်းသတိထားပါဒါတော့ငွေချင်းနဲ့ပတ်သက်တဲ့ justice တဲ့ justice ဆိုတာတရားမျှတခြင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်ငွေချင်းကိုအကြောင်းပြုပြီးတော့အနှဲငယ်တယောက်နဲ့တယောက်တဦးနဲ့တဦးပြောရဆိုရဖြည့်ရှင်းရဒါမျိုးပြဿနာလေးတွေတော့ကြုံတတ်တယ်။ဒါပေမဲ့အဆင်ပြေမပြေဆိုရင်အဆင်ပြေတယ်ပေါ့။ဒါတော့ကျမ်းမာရေးပေါ့နော်။ကျမ်းမာရေးနဲ့ပတ်သက်ရင်ချစ်သူနှစ်ဦးဆိုတဲ့နမိတ်ကြတယ်။ဒီနမိတ်ကတော့အင်မတန်ကောင်းတဲ့ကံသာတာနမိတ်ဖြစ်ပါတယ်။ဒါကြောင့်တောက်ကြသားသမီးတွေရဲ့ဒီကာလမှာကျန်းမာရေးအညံ့အခိုက်တွေစိုးစိုးရွားရွားမရှိပါဘူးမိတ်ဆွေအပေါင်းအသင်းတွေနဲ့ပတ်သက်ရင်တော့ရဲရိုက်ကြီးပြိုကျနေတဲ့နမိတ်တော့တော်တော်လေးမကောင်းပါဘူး
Ado sadu longan ni, saya longan ni, udah bangsa longan ni, ajo mape bau. Turba ubatan cira ngara ama kenari melu temau. Ache ye inoi ne padere kandara masu ino, jauhcang nama ipse bale. Jauhcang nama itu kandara kau ne, emdan kau ne bana, jauhcang nama emdan kau ne. Kue kau ni rece tu ne, jangan lebi do, sombi ada de emdan kau na bo. Ado ache ye inoi ne padere le kandara kau ne bo. Aduh gua, mesuai bangun dengan jin ni, ne pada yang asam biasa dah deh. Pada ini ne pada video ada yang ni balik biasa dah deh. Lulu melu jiwa ini macam dah ambil cuma dah deh. Cuma esok tu jauh anjang kain mesiu. Mui jin ne pada video asam biasa jin kan kau ni macam buat si balik. Lumu ye ne pada video luri ye abu mu biasa leu. Gua ibrama tanwega jadu dah deh. Singgalam itu cerita balik. Mida tu semu dah jin ne pada ini no. Kan cuma kau ni cuma aguni kau ni biar aru. Aguni jalan itu cunda pare. Nah, alau gaya ni pada ini, no, kau ini de, kau ni ane, lonsu apa mian ada de, cengkala cipta pare, no. Tukuk gua, UH video, zauca video, lalu ini cengkala cipta pare. So, tahu jadi admi dia, di kala mah, ajo bi de, yang mana, asyik yang eh, niyo yang eh, ajo bi pare. No, tahu jadi admi dia, ajo bi de, yang, asyik yang, niyo yang, ajo bi pare. Hello, jangan tinggal kita aja lekang. Asal yang ni deh, ni jauh yang ni deh, buat apa? Sound apa? Kalau tidur ada, kan? Tapi main tidur ada. Wadana barai, jangan yang mesuai. Tahu jadah demi deh. Jauh pilih deh, kan? Kau ni deh, nampak karo. Dongsan ni soundu, no? Nesa dongsan lu, sade nampak deh. Ushabi deh, tuba. Nyesa apa jadi korom jadi? Oh, kezoni bercor, kezoni bercor ni song. Kalau budah bido sudah mah, tahu jadah demi deh. Contoh ya me. Makau ni kan dah ada anjing kai di bawah video, kau jauh luar sana, jadi tuan zima cepat le, no? Seni dalmi alo, minglawa, seni dalmi di dua teror cuci video, teror kaya konak kaya cuci video, kan jemaah kerja bima cepat le, nampak deka seni dalmi mnyai, cepat dah kalah dua, alo kaya nampak deka kan jemaah cepat le, tuan lor doucang sejauh rendah mik cepat. Seni dalmi dia tu, alam ni pada jauh-jauh sejauh sahaja alam pemain memang, kalau window boleh tembik dia, kiri dua ni ada nama ibu cete. Tada alam ni pada video, lonsu apa pemain ada, alam dia mata window video ada miabja ada, kau kita dia, turba kita dia, pakum boleh tembik dia, kiri ni ni ada. Tapi ni dia jauh ya, ni dia kita mesti, kau mabai mabi terkejut, kau alai video, tawin you video, lawai ni dua le, kau mah pemain ada. Kalau di kalau mah seni dalmi dia tu, alam ni pada yang sepi mem, dubi mem cipta de, mana yang wujud macam ni luar biasa mampu na, mana yang ni wujud macam mana, abu doka masyawane, melula adbene, kau ni macam ada kita dia, terkali somjilai bu cipta. Kalau semua dah jenah pada dekat jemaah, kau pernah swigalan nama ibu, swigalan tu ada kau na bu. Hello, di ni juga seni dalmi dia. Semua dalmi ni juga jam juga video, bukan doga game. Semua dalmi ni juga jam juga video, sechan ayam. Semua dalmi ni, om ni ni terindah kau, caya bu siapa. Kalau kau ni kau kau ni ni, mida tu kau ni ni, jangan video, songdia ramu ni, cuma dapat. Lumu ye ni pada ni, queen tu, bayiman ni juga, bayiman ni juga kau ni. Lumu ye daya game ni, yang game ni, luce luce ni, jam ni, bau ni sahaja ni, senji ni. Nah, seni dalmi dia, ngujian ni pada dekat jemaah roh dah golan nama ikon, dah golan nama ikaroh nenek nyamal. Ada ngujian wa jam juga roh, kuban ya raro ngujian ni pada video seni ya raro ngujian kita ni wa jam juga roh. Jodi ya memilih mana songsong ni nemu ucin ni cerita apa. Tadah di kalau mah, kuah pesan ni tu berma opir hari tu, memang jantau mah. Jadi aji dek ngujian tu, memang jantau mah. Besi aji dek ngujian tu ni le. Aku biasa aja lihat luna kuna pilih yang yang cuaca bijak ni temal. Pasang ni tu, kerana nama ia, ngujek kita lewat jam tu bijak. Jodi ya, kuban layar ramu ni ni cerita pale. Cuma ini pada ini meroi kacar eh meroi tu, emran kau mah. Tiada jenis ali meroi tu bah eh tinggiran ni cerita. Cuma ini aso anya kai cidi mama mesti bah. Kalau mesuai bang dini lewat jam tu bijak, nalu nama dah sah dia tu. Kau yang mesuai jangan kau mah seni ada deh, kau yang tengah jenis yang seni ada deh. Kalau bahaya lawan cinta dia kau ni ada deh, bahaya itu saya mungkin dah dulu cipta deh cingkalah cepat le. Kalau aje ye inoi bano, aje ye inoi ni pada deh kan zara macam tu. Guna kau jodoh dulu, kau melu jin lu. Tapi yang mau tua time jodoh,
same ဝင်စားဘူးเนาะ same ဝင်စားအဲ့တော့ရတာမလို့လိုတာမရဆိုတဲ့အခြေအနေဖြစ်ပါစနေစနေသားသမီးတွေရဲ့အခြေအနေဒီရတာမလို့လိုတာမရတဲ့အခြေအနေမျိုးဖြစ်ပါတယ်ကိုလိုချင်တဲ့အချက်ကတရားကိုတကယ်လိုက်ပြီးတော့ချက်နေတာတို့ဖြည့်သီးပေးနေတာတို့ပါရမီဖြည့်နေတာတို့ဟာတရားအဲ့လိုမျိုးဖြစ်တတ်တယ်ပေါ့เนาะဒါကြောင့်စနေသားသမီးတွေရဲ့အခြေအနေဒီတဲ့စိတ်ထဲကလိုချင်တာကစတူတရားကိုတကယ်တွဲနေတာတရားအဲ့လိုမျိုးတွေဖြစ်တတ်တယ်တဲ့စိတ်ကူးနဲ့လက်တွေတထတဲ့မကြတာမျိုးဖြစ်တတ်ပါတယ်เนาะအဲ့တော့စနေသားသမီးတွေအတွက်အကောင်းဆုံးအကြံဉာဏ်ပေးချင်တာကမလိုလားအပ်တဲ့ဝင်းဒိုးဝင်ပိုးတွေကိုစွန့်သွားတယ်เนาะမနိုင်ဝင်မထမ်းပါနဲ့နိုင်တဲ့လောက်သောဝင်တွေကိုထမ်းပြီးတော့ကြိုးစားအားထုတ်ပါငွေကြေးနဲ့ပတ်သက်ပြီးတော့လက်လွန်ထားတဲ့လူတွေအမြန်ပြန်တောင်းတင်ပါတယ်လူများကြီးကငွေကြေးချင်းငှားထားတဲ့လူတွေဆိုရင်လည်းအမြန်ဆုံးစေစားညှိနှိုင်းဖို့ကြိုးစားအားထုတ်တင်ပါတယ်။တော့စနေသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းစေတဲ့အရာအဝါရောင်နဲ့အစိမ်းရောင်နဲ့အကျိုးပေးပါတယ်။အဝါရောင်လေးတွေအစိမ်းရောင်လေးတွေဝတ်ပါဆောင်ပါ။နောက်ထီတို့တာတွေကံသမဲတို့တာတွေကိုဝါသနာပါတဲ့မိတ်ဆွေတွေ၄စာ၃စုံတို့၃စာ၄စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။ဒါဆိုပြည့်စင်ကိုရောအများကြီးကိုရွှေတောင်ခေါက်ဆွဲကတ်လူပူဇော်ပြီးတော့ဆုတောင်းပါရွှေတောင်ခေါက်ဆွဲကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေ